အချစ်လူတွေထူထပ်လာတဲ့လောကကြီးတဲ့ကွယ်ကိုဟာကံဖေးမစွာမဲနဲ့တွေ့ခဲ့တယ်ဒါဟာကံကောင်းခြင်းတစ်ခုရဲ့အချစ်ရှင်တန်ရာခြင်း